အားလုံးပဲမင်္ဂလာပါလို့နှုတ်ဆက်ပါရယ်။ဘုရားတိက္ခာပြင်ဆင်ထားတဲ့အချိန်တိုင်းနဲ့အတူဒီနေ့လည်းတစ်ခါပြန်ပြီးဘုရားတိက္ခာရဲ့နိုင်ငံတော်နဲ့အပြင်မှာဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဗျတိတ်20နှစ်ငယ်စနေကာနေ့25ရက်စင်ကြယ်နေလောင်းသွေးမှာဖြစ်ပါရယ်။အတဒီတော့အတဒီအဲဒီအဲဒီအဲဒီအကြောင်းရယ်နဲ့ပတ်သက်ပြီးတော့ဘုရားတိက္ခာရဲ့နိုင်ငံတော်အဲဒီမှာဝင်ပေါက်နဲ့အပြင်မှာရှိတဲ့သူအကြောင်းကိုသူခွဲခြားထားချင်းခွဲခြားထားချင်းဖြစ်တဲ့ လေတယ်မှာကြိတ်လိုက်မယ်ဆိုရင်ငါးသေးအလင်းမြတ်လာမြည်တဲ့အဲ့ဒါကြတော့ကျတို့ပြင်စင်ထားဖို့အတွက်သတိပင်းနေချင်းပြတ်တယ်အလင်းမြတ်လာပြီးလာမြည်ဆိုတာကသူလာတဲ့အချိန်တစ်ခါတည်းခေါ်သွားလို့ရအောင်ကျတို့ပြင်စင်ထားပါလို့ပြောနေချင်းပြတ်တယ်အဲ့ဒါပြင်စင်ထားချင်းကကျတို့ဂတိချင်းစိတ်ချမှုအတွက်ညပြီလားပြီးတော့ဒုရယာမွေချင်းခံပြီလားဒီနေ့ဝိညာဉ်တော်မွေလို့တူမီတီကဘုရားတစ်ခင်နိုင်ငံတော်တို့မွေရနိုင်ငံတော်ကဝင်ဖို့အတွက်ဒီနေ့ဝိညာဉ်တော်ခံယူရမယ်ပဋိဆက်ခံရမယ် ဇာတိမွေးတော့သူကဇာတိဖြစ်တဲ့တဲ့။ဟုတ်ဝိညာဉ်မွေးတော့သူကဝိညာဉ်ဖြစ်တယ်တဲ့ခရစ်တော်ပြောတာ။အဲ့တော့ကျောင်းမွေးခြင်းမျိုးဖြစ်တယ်။အဲ့ဒီတည်းမှာဇာတိမွေးတယ်ဆိုတော့အမေမွေးတာကိုပြောတာမဟုတ်ပါဘူး။သူတို့ကနေချင်းရပီဆိုပြီးတော့ဇာတိအတိုင်းပဲနေတဲ့သူကအဲ့ဒါဇာတိမွေးတာဖြစ်တယ်။ဝိညာဉ်မွေးတဲ့သူကဘုရားတခင်အလိုတော်နဲ့လိုက်လျှောက်တဲ့သူတွေကိုပြောခြင်းဖြစ်တယ်။အဲ့တော့ဘုရားတခင်အလိုတော်နဲ့ညီတဲ့သူကအแทဝင်ပေါ်အတွက်သူပြောတာခြင်းဖြစ်တယ်။အဲ့ဒီတည်းမှာ ငါဒီအကျိုးအပြစ်ကိုဆောင်ခဲ့တယ်ဖြစ်ဖြစ်လူအသေးသေးတော့အမိမိတို့အချက်အတိုင်းဆက်ပြီးနေကိုလှုပ်ထားတဲ့အကျိုးအပြစ်ကိုကြည့်ပြီးတော့ဘုရားတိခင်ကအကျိုးပေးမဲ့အရာဖြစ်တယ်။ကိုကခေတိချင်းရပြီးဆိုပြီးတော့ကျွန်တော်ဆက်လှုပ်တဲ့အရာဒီကြတော့မဖြစ်မလဲ။တော့စုယူဖို့အတွက်ဘုရားတိခင်ကပြင်စင်ပေးခြင်းဖြစ်တယ်။ပြင်စင်ထားပြီးပြီဆိုရင်ကျွန်တော်တို့ဆက်လှုပ်ရမယ့်အရာဒီကစိတ်အနေလုံးပါရဘုရားတိခင်ရဲ့အမှုတော်ညဏ်နတ် ညတည်းမှာဘုရင်အလိုတော်ကိုဘလောက်တီးဆောင်ခဲ့လေဆိုတဲ့အရာကိုကြည်ပြီးတော့ဖုရဒခင်ကကျွန်တော်တို့အတွက်စုပြင်းစိဖိတ်ချင်းဖြစ်မယ်အကျိုးဖိတ်ချင်းဖြစ်မယ်အဲ့ဒီတော့ဖုရဒခင်အတွက်မလှုပ်တဲ့အရာတွေကိုသူအမှတ်ထားမှာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့လူဒီလူဒီကြတော့တို့တို့အိတ်တာပဲဖြစ်စီဟိုအလေသွားတာပဲဖြစ်စီအဲ့ဒါတိကြတော့ဖုရနဲ့မဆိုင်လို့ဟိုအကျိုးရတဲ့အထဲထဲမှာတော့အဲ့ဒါတို့မပါပါဘူးဒါပေမဲ့ဘယ်ဟာဒီပါမလို့ဆိုရင် စိတ်ပါပြီးတော့ဘုရားအတွက်ဘယ်တော့ဒီလှုပ်လည်ဆိုတဲ့အရာကိုကြည်ပြီးတော့ဘုရားကအကျိုးပေးมาဖြစ်ပါတယ်။ကွာတီအလပါဖြစ်၏။အဘိကလည်းဖြစ်၏။အူဆုံးသောသူ၊နှောက်ဆုံးသောသူဖြစ်၏။အစနှင့်အဆုံးလည်းဖြစ်၏။ကပံမိုးမြေဖန်ဆင်းတာဘုရားဖန်ဆင်းသလိုအဆုံးမှလည်းဘုရားကလက်ထက်มาပဲရှိပါတယ်။အဲ့ဒီတော့တို့လူသားတွေဤအစလည်းဘုရားဖြစ်သလိုလူသားတွေအဆုံးမှလည်းဘုရားလက်ထက်มาပဲရှိပါတယ်။ အတတ်ပင်နေဆိုင်၏အသက်ပင်နေဆိုင်၍မြုပ်ဝင်ပေါက်တကအသွင်းတို့ဝင်းအံ့တော်ကပြည့်ညတ်တော်တို့ကိုချက်တော်တူတူတည်းမင်္ဂလာရှိကြ၏အာမင်အသက်ပင်ဆိုတာကကျွန်တော်အသက်ရလာပြီးပြီဆိုရင်ကိုယ့်ရဲ့ခြင်းစိတ်ချမှုရလာပြီးပြီဆိုရင်ကျွန်တော်အသက်ရလာပြီးပါပြီမရင်းမတွားတော့ဘူးဆိုတာစိတ်ချပါပြီအဲ့ဒီတော့မြုပ်ဝင်ပေါက်တကအသွင်းတို့ဝင်းအံ့တော်ကမြုပ်ဝင်ပေါက်ဆိုတာကဘာလဲ တို့ဂျင်းနဲ့ဝိညာဉ်တော်မျို अ अ းတော်တို့ကဖျက်ခင်နိုင်ငံတော်တို့ဝိညာဉ်တော်တို့ပြတ်တယ်။အာမင်။အဲ့ဒီတားဝင်သွားပြီးလို့စိတ်ချပြီးဆိုရင်ကေတီချင်းစိတ်ချမှုအရင်ရှိအောင်။ကေတီချင်းရပြီးဆိုရင်ဒုတိယကကျွန်တော်တို့မြို့ဝေပေါက်တကားအတွင်းတို့ဝင်ဖို့အတွက်ပြင်ဆင်ထားရမယ်။အဲ့ဒါပြင်ဆင်ပြီးပြီဆိုရင်ကျွန်တော်တို့ဆက်လှုပ်တဲ့အရာဒီအာလုံးကြတော့အသက်ပင်နေဆိုင်တဲ့အရာဆိုတဲ့အရာကကျွန်တော်တို့သူများကိုပြောတဲ့အရာအာလုံးကသူများခရစ်တော်ကိုယုံကြည်ဝေခံတဲ့ ခရစ်တော်ကိုလက်ခံနိုင်တဲ့ဆုံးញ။အဲ့ဒါကကျွန်တို့တို့အတွက်အတီးတီးသာခြင်းဖြစ်တယ်။တို့တို့အတွက်ကျရောအပင်ပေါက်တာပေါ့။အဲ့တော့တို့တို့လက်ခံတယ်မလက်ခံတယ်ဖြစ်စေကျွန်တို့အတွက်ကျရောစိတ်နှလုံးပတ်လေလှုပ်တဲ့အရာမယ်တော်မြတ်ကိုဘုရားသခင်ကကျွန်တော်တို့ကိုအသက်ပင်နေဆိုင်တဲ့ညှို့ဝီပေါက်တကားအသွေးမှဝင်ခိုင်းတယ်ဆိုတာကစွပီးဖို့အတွက်ကျွန်တို့ဖိတ်ခေါ်တယ်ခြင်းဖြစ်တယ်။အာမင်။ညှို့ဝီပေါက်တကားလို့ပြောလို့ တကအတွင်းတို့ဝင်မှာမို့လို့အပြင်းမှလည်းရှိတယ်ဆိုတာအဲ့ဒါကြောင့်ပြောရခြင်းဖြစ်တယ်။ခရစ်တော်ကဝိညာဉ်တော်မူတော်သူကအแทန်းမှာဝင်ခွင့်ရှိတယ်ဘုရားတကျေနိုင်ငံတော်ကိုဝင်ခွင့်ရှိတယ်အဲ့ဒါကြောင့်အပြင်းမှရှိတဲ့သူရှိတယ်အပြင်းမှရှိတဲ့သူကဘယ်လိုမျိုးဆိုတော့ကသူအောက်မှာပြောထားပါတယ်။ဝိညာဉ်တော်ကပြည့်ညတ်တော်တို့ကိုစေသောသူတို့ဒီမင်္ဂလာရှိကြ၏။ပြည့်ညတ်တော်တို့ကိုစေသောသူတို့ဒီ ပင့်ညတ်တော်ဆိုတာကမလှုပ်နဲ့မကင်နဲ့ဆိုတဲ့အရာဖြစ်တယ်။အဲ့ဒီတော့ဘုရားတခင်ပင့်ညတ်တဲ့အရာကဗာလဲအလိုတော်။ဘုရားတခင်ရဲ့အလိုတော်ကိုဘယ်လို့ဆောင်မလဲ။လူဇ ੁਰ ာကဖျောက်မှတ်တူတူရှိပါဘူးတရားဟောလို့ရှိကောင်းနေတူမရှိဘူးတရားဟောမရှိလို့ပြောတယ်။အဲ့ဒီတော့တောက်တောသားကိုကျွန်တော်ကြည့်မယ်ဆိုရင်တောက်တောသားကသူပြန်လာလဲကျင်သူ့အဖေကမင်းမအပြည့်ရှိတဲ့ဒါရေးလို့တစ်ခါမှမပြော။တစ်ခါမှမပြော။ဒါပဲကျင်ပြန်လာမလဲငါဒါပြောက်နေတယ်။ သူကသာလမ်းမနေတယ်။မတော်တပြန်လာမယ့်ရစ်ကိုကစောင့်နေတယ်။နော်။သူကတခြားပြည်မှာသွားတယ်။အဲ့ဒါကြောင့်ပျောက်တော်သားလို့ပြောနေချင်းဖြစ်တယ်။ဟုတ်သူတောတပြန်လာမယ့်ရစ်ကိုအဝေးကနေမြောင်ကြည့်ပြီးတော့ဆပီးတော့မြင်သွားတာလေအဖေဖြစ်တယ်။အဝေးကနေမြင်တယ်။စောင့်ပြီးတော့ပြီးသွားတာလေတားစီပြီးသွားတာလေအဖေဖြစ်တယ်။တားကညင်ညင်ပပတ်နေနန်နန်ဆော်ဆော်နဲ့အွက်ချောင်းမှပြန်လာလေဆိုတော့တောက်ကိုဆဖက်တာလေအဖေပဲဖြစ်တယ်။ အဲ့ဒီတော့ဓာတီမကောက်ဘူးစပြီးမှနန်းပြီးတယ်အဖေကငတ်တာတင်လာတော့ဘလောက်ဒီဝန်တော်လေဆိုတော့အဲ့တော့ဘုရားတိခင်ကသူ့ရဲ့မြတ်တာကိုပြလိုက်ခြင်းဖြစ်တယ်တာရီမင်းကအဖေနဲ့မတန်ဘူးမင်းအဖေနဲ့တန်အောင်မင်းကိုကတန်ပြီးမယ်တခါမှမပြောဘူးမင်းကအပြစ်ရှိတယ်တခါမှမပြောအဲ့ဒီတော့သူ့မှာရှိတဲ့ဆုံရှုံသွားတဲ့သူတော့ထုံးကတ်ခဲ့တဲ့အရာတွေကိုသူ့ပြန်ပြီးတယ်ပြန်ပွဲတော့မှအကြီးကြီးလ ላል လေးပြလို့ပေးတာပဲအဲ့ဒါကြောင့်ကျွန်တော်တို့ အပြင်းပါပဲနေမလားအသွင်းဝင်မလားဆိုတဲ့အရာကိုဘီလာပြန်လာပြီးတော့အကျင့်ဆ <Sorry. S 2> ိုတာကဘာလဲလူတို့အကျင့်အကျင့်မကောင်းပါဘူးအကျင့်မကောင်းဘူးညစ်ပတ်တယ်ညစ်ပတ်တယ်ညွန်เสียကောင်းတယ်ဒါပေမဲ့ပြန်လာပြီးတော့စီကြောတည်ဆင်းတာကိုဖခင်ကအလိုရှိတယ်အမေဘယ်နှစ်ခါပဲလဲလဲဘယ်နှစ်ခါပဲကြာကြာအပြစ် sorry မကောင်းတဲ့အရာ دي แท้มา โยยูชาป่วยอะเตะมาเบลောက်เป่หนึ่หมึ่นิบะเซ่เปลี่ยนลาโกติบะจอกโตตางก็เบลောက်ที่ซูเก่ดาบิเมอะเพ่กะวันดาวันหมี่ยวซอนะตู้กูจูซูดาโกจิปิ่รอจูเปลี่ยนลาโพติบะอะดิอะติตะยาทาบะอะรูโมจึนลาตะเดซุนแจนอะดากะอะปิ่โกลาบิมะ အမြင့်အပတ်ကိုညှပ်ပတ်တဲ့အရာကိုပြန်ပြီးမှဆေးကြောတဲ့အရာဖြစ်တယ်။ကြက်တင်းရပြီဆိုရင်တော့အပြစ်တော်တော်မစွန်းတော့ဘူး။အပြစ်တော့မရှိတော့။အပြစ်ရှိရင်ကောင်းကင်ဘုကောင်းကင်ဘုမရောက်နိုင်တော့။ကောင်းကင်ဘုမရောက်နိုင်တော့။အပြစ်ရှိတယ်ဆိုရင်အဲ့တော့အခုပြောနေချင်းကညှပ်ပတ်တဲ့အရာကိုဆေးပြစ်ဖို့အတွက်ဖြစ်တယ်။ညှင်းရတဲ့အရာတွေကိုဆေးပြစ်ဖို့အတွက်ဖြစ်တယ်။အဲ့ဒီဟာကိုကိုအင်ဂျီကိုဒီနေ့ဝတ်တဲ့ဟာလေးငါးရက်အတွင်းဒါဘယ်ဝတ်မှာလား။ကျွန်တော် ช่อพี่รออณิตจิติช่อถั่วพี่รอกกกลีเปลี่ยนพูดเลยอย่างอูมวยเลเปลี่ยนพูดเลยอย่างจรอติเลเปลี่ยนพูดเลยออเปลี่ยนเส้นเนี่ยมะล่ะไอ้หลุမျိုးบาเวช่อพี่รออยู่ปิดตามาไม่เข้าตาอะจะเปลี่ยนลาพี่รอซี้จ่อจิ้งขันเดตูกะตะสินจิ้งขันเดตูกะบะยาตะคิงกะบาปี้เลยจรตะค้ามามาบูเดตูหลุမျိုးตะค้ามาอะปิดแท้มาไม่บูเดตูหลุမျိုးบะยาตะคิงกะไอ้หลุตะสินปี้เลยสุดาไอ้ดิ ကျင့်ဘုရားပြောနေခြင်းဖြစ်တယ်အဲ့တော့အပြင်မှာကျတော့ဘယ်လိုမျိုးလူလေဆိုရင်ပေါ့နော်အခုငါပြောတဲ့ဟာလေးကျတော့အထက်မှာဝင်တဲ့သူဖြစ်တယ်ဘုရားတခင်နိုင်ငံတော်ကိုဝင်သွားမြဲသူတွေဖြစ်တယ်တင်း၌ကအဲ့ခွေးဖြစ်တော်သူခွေးစူလာကတမချမ်းစာတဲမှာခွေးကကိုအံဘတ်ကိုပြန်စားတယ်ပြောတယ်ဆိုလိုတာကယေရှုခရစ်တော်ကိုတခင်ခရစ်တော်ကိုကိုယေကေတေပိုင်းရှယ်ဖြင့်ယုံကြည်လက်ခံထားတယ်ဒါ့ဘီမဲ့ အညစ်အကြေးတွေထဲမှာညစ်ပတ်တဲ့ထဲမှာပဲပျော်မွေ့နေတယ်ဇာတိထဲမှာပဲပျော်မွေ့နေတယ်ဘုရားတခင်စီပြန်လာဖို့မသိဘူးပြန်လာဖို့မစင်စားဘူးနောင်ດ້າမရောက်ဘူးဟဲ့အဲ့ဒါကြောင့်ဘုရားတခင်ကဆေးပိချင်နေလဲဆေးပိဖို့အခွင့်မရှိဘူးအဲ့ဒီတော့ခွေးဖြစ်တော်သူပြွ့စားတတ်တော်သူပြွ့စားတတ်တော်သူဆိုတာကဗေဒင်လက္ခဏာနှပ်တီကိုအတုံးပြုတ်တဲ့နှပ်တီကိုကိုစားတယ်နှပ်တီကို လိုက်တယ်နိုင်တိဖက်လိုက်တယ်အဲ့တော့ရတ္ထာခြေချတော့အဲ့တားဒီအာလုံးကဘုရားတခင်ကဉာဏ်ရပွဲဖြစ်တဲ့အရာဖြစ်တယ်အဲ့ကြောင့်အဲ့ဒါတွေကိုလှုပ်တည်သူပြသတတ်တော့သူတဲ့မတရားတော့မိထုံနိုင်မိဝဲတော့သူမတရားတော့မိထုံဆိုတာကဟိုတပီရဂျီတန်ပိုလူပြောတာကအဖိန်နဲ့တမီးယူထားတာရှိတယ်တဲ့ယုံကြည်သူအဲထဲမှာအဲ့တော့မယုံကြည်သူတွေအဲထဲမှာအဲ့လိုမျိုးမကြဘူးဘူးတဲ့ ယုတ်တူဖြစ်ရတဲ့အဖေနဲ့တမိအတူယူထားတယ်တဲ့။အတ္တရာအတ္တရာကြတော့မတရားတော့မိတ်ထုံလို့ပြောချင်းဖြစ်တဲ့။ဝိညာဉ်နဲ့ဆိုင်ရင်တော့အများကြီးရှိတာပေါ့။ဟိုကဒီမှာဟောင်းတဲ့မှာကြိမယ်ဆိုရင်အဲ့ဒီမတရားတော့မိတ်ထုံဆိုတာကအများပိုင်းကယုတ်တူစင်တူလောက်တာကိုဖခင်ကပြောချင်းဖြစ်တဲ့။ဒါပေမဲ့ယုတ်တူစင်တူလဲပါပါတယ်ဒီမှာ။လူအသက်ကိုတတ်တော်သူလူအသက်ကိုတတ်တယ်ဆိုတာကကျတော့ကိုယ်တိုင်မတိုက်ရင်လဲတတ်ဖို့ သူမျိုးကိုခိုင်းမင်းမပိတ်တတ်ရင်လဲအဲ့ဒါကအဲ့ဒါလဲသူမျိုးကိုတမျိုးမျိုးနဲ့ကြံပြီးတော့တတ်တတ်ရင်လဲအဲ့ဒါလဲကိုကိုကိုတတ်တာပဲဖြစ်တယ်အဲ့လိုကြောင့်လူတတ်တဲ့သူလဲအပြစ်မှာနေရမဲ့သူဖြစ်တယ်ယုတ်တုစင်တို့ကိုးပဲတော့သူကျွန်တော်ခဏခဏပြောတဲ့ယုတ်တုစင်တို့ ਨੇ ပတ်သက်ပြီးတော့အဲ့ဒီယုတ်တုကကျွန်တော်တို့ဒီလောကမှာလဲအကျိုးမပေးတဲ့အပြစ်ဒီမှာကြည့်ဒီအပြစ်မှာနေရမဲ့လူဖြစ်တယ်ဖရဲတခင်နဲ့ပတ်လောက်ပဲမှု့လို့မှု့လို့ ဗျာတခေ night ဘလောက်ဘလောက်ပဲ gain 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 အဲ့ဒီအကျိုးကဘာလဲကဲတဲ့ချင်ရပီးပတိစံခံပြီးဒုတိယမွေးချင်းခံပြီးလောက်နေတောင်မှဘာဖြစ်လဲအပြင်မှာတွေ့ရတယ်သူကိုဘာဖြစ်လို့လဲယုတ်တဆင်တူသာပြီးယုတ်တဆင်တူကိုကိုးကွယ်တော်တူတဲ့အဲ့ကြောင့်ကျွန်တော်ချက်တယ်နော်လူလူဒီကိုချက်တယ်ဝိညာဉ်ကိုချက်တယ် ที่อาจารย์กูจ้างได้เฉยမှာที่อาจารย์กูเปล่าได้เฉยမှာคุณตะอ้วนแน่เลยบาขึ้นหลุเลยสุดแล้วเนี่ยตะไต้หลุๆไอ้นี่ยกตุเส้นดู2หลุไปตะชู่จอดบาดาช้าดิไม่หล่าอ๋อสุภิโรติไอ้นี่เส้น2ดิท้าดิยกปุกัดฉัดดิท้าดิไอ้เราเนี่ยคุณถับ쥐ดิเดไอ้นี่เอาแต่ท้าดาคุณพยาไม่เข้ามันแล้วติเนี่ยดาบิเม้คุณเหมียวกูหม้อมหมดด้วยคุณท้าดาพยาไม่เข้ามันติเนี่ยเนาะบาลุท้านี่มาเลย သူအိမ်ထဲမှာယူထားလို့မသိပါဘူးဆိုင်ထဲမှာယူထားလို့မသိပါဘူးဖျားမဟုတ်မှန်းသိရင်ပေါ့နော်အဲ့ဒီတော့ရုပ်တုဆင်းတော်ကိုးကွယ်တဲ့သူကအပြင်မှာမနေခိုင်းဆိုင်ချင်းလို့အပြင်မှာနေရမှန်းသိတယ်မှာချီးထားလို့ကျွန်တော်ချက်လို့ပြောချင်းဖြစ်တယ်သူတို့ဘောက်ကိုဆုံးရှုံးစီတဲ့မနာလို့တဲ့စိတ်ရန်လိုတဲ့စိတ်နဲ့ပြောတာမဟုတ်ဘူးဆိုတာပြောချင်ပါတယ်တစ္ဆာပြက်ခြင်းကိုညသက်ွေးပြုတော့သူအပေါင်းတို့တည်ရှိကြတယ်တစ္ဆာပြက်တော့သူတဲ့ subject တော့သူဆိုတော့ crypt dol နဲ့ kedition ဖြစ်တယ်သူယုံကြည်ဝန်ခံတာတယ်မဲ့တခြားနေရာသွားလဲဟာဒါလဲ kedition ပဲနင်တို့ဘရားလဲ kedition မင်းတို့ဘရားလဲ kedition ညာပဲແຕ່ aid ကกูกูကို gettin ထားတယ်ဘရားကိုปิดมาពីปิดมาတယ်ဆိုกระเด๊ะက तू ကติสาပြတ်ไปติสาပြတ်ไปအဲ့ဒါကြောင့်ဘယ်ဖက်တော်တော်ဘယ်ဘရားဘယ်တော်တော်ဟာနင်တို့ဟာလဲเข้าတာပဲနင်တို့ဟာလဲ kedition ညာပဲ โซเดอะอย่ากะบะผิดรึเล่คริตตอโกติส่ามาชิอย่ายอกตว่อดูเบเนียนมาเนียเล่ไอดีหากะงเยตว่แมอาจองเปาะหนี่ดอมหู้อคูหากะจรเล่อคูหากะพญาติคินเยนักงานอแท้หวยแมตูนเนอเปียนมาเนียเตตูกอพญาติคินหอกติปยาติจันอาเพขวยทาเชิงผิดเตแมเยตว่เดลูอาจองดีแต่มะป่าวงเยกะเน่ลุบเป๋มแมขวยผิดตอตู่ปิซาตตอตู่ยุกตุเซ็นตูกูเวรตอตู่มะเตียรอมิท่องไลมิวเวรตอตูลุตุ လူတစ်ကောင်တတ်တော့သူတိစ္ဆာပြည့်ကြကိုခံတော့သူအဲ့ဒါဒီအာလုံကားဘယ်မှာနေရမလဲဆိုအပြင်းမှာနေရမှာမလို့အဲ့ဒီအပြင်းမှာ ਨੇ ပတ်သက်ပြီးတော့ကျွန်တော်နောက်ထပ်ဘယ်လိုမျိုးခံစားရလဲဘယ်လိုမျိုးနေရမှာလဲဆိုတဲ့ဟာကိုနောက်တစ်ခါပြန်ရှင်းဦးစဉ်ကျင်သွားမှာဖြစ်ပါတယ်ပြန်မှတ်ဆွေးနွေးမှာဖြစ်ပါတယ်အဲ့ဒါကြောင့်ယခုကြားတာနဲ့ အတိဟာကူတကယ်ပေမပေမရှိနေလေဆ <ste> ိုတဲ့ဟာကိုခွင့်ချလို့တိတ်အောင်ရအောင်ဘုရားတိခင်ကကျွန်တော်တို့ပြောချင်းပြတဲ့တတိပင်းနေချင်းပြတဲ့အဲဒါကြောင့်ပြင်စင်ထားတဲ့အပြင်ကိုလှုပ်တဲ့အရာတွေအားလုံးကစုယူမဲ့သူဖြစ်တဲ့အထဲမှာဝင်မဲ့သူဖြစ်တဲ့အဲဒါကြောင့်အားလုံးကြားတာနဲ့ဘုရားတိခင်ဝိညာဉ်တော်ဖွင့်ပြပြီးယေရှုခရစ်တော်ရဲ့ချစ်ခြင်းမေတ္တာအပြင်အားလုံးဘုရားတိခင်ကောင်းခြင်းပေးပါစေ။ကြားတဲ့နောက်တိုင်းကိုဘုရားတိခင်သူဆန်းစွာဘုရားတိခင် ကောင်းရစွာကောင်းရတဲ့ကောင်းကြီးတွေပေးပါစေလို့အာမင်